Okay, that's we now thinking that who do ya PowerPoint introduction ပြီးတော့เนาะပြီးတော့အခုဗါတယ်လုံးကျင်းနေဆိုတော့ဒီကောင်လေးတွေပြောင်းတက်ပြီလား back လေးထောက်ပြီးတော့ format background လေးတွေပြောင်းတက်ပြီနော်ပြောင်းတက်ပြီနော်ကိုကဘယ်လိုပဲထားတာ high background ပဲပြင်ပဲထားတာ solid color နဲ့ပဲထားတာဘာနဲ့ပဲထားတာဟုတ်လားပုံပုံမျိုးတွေကိုကြိုက်လို့ထားဒါဆိုရင်ဒီ number 1 slide ကိုတစ်မျိုးထားမယ်နော်ဆိုတော့ pattern လေးနဲ့ထားလိုက်မယ်နော် pattern လေးနဲ့သမောဒီပုံမျိုးသမောဒီပုံမျိုးလေဒီပုံမျိုးလေနော်ဒါကတော့ pattern pattern မကြိုက်ဘူး picture ဒီကောင်နဲ့ထားလိုက်နော် close ပဲထားမယ်နော် close ဆိုတာတစ်ခုတည်းကိုပဲတည်အောင်ပြောနော်ကဲဒါဆိုရင်နောက်သင်ခန်းစာတစ်ခုတောင်းအောင်ဒါခေါင်းစည်းနော်ခေါင်းစည်းကကိုကြိုက်တဲ့နေရာမှာရွှေ့ထားနော်ဒီကောင်လေးမကြိုက်ဘူးဆိုရင် keyboard ပေါ် delete လုပ်လိုက်နော်ဒီကောင်လေးကိုလည်း delete လုပ်လို့ရတယ်ဒီမှာနော် delete လုပ်ဒီကောင်လေးကိုလည်း delete လုပ်လို့ရတယ် delete လုပ်နော်ဒီကောင်လေးကိုလည်း delete လုပ်မရဘူးလားကဲဒါဆိုရင်ကိုကြီးတို့ကစာရိုက်ဖို့လိုတယ်စာရိုက်တဲ့အခါမှာလည်းဒီကောင်လေးကဗာနဲ့တူလဲဆိုတော့Photoshop ပုံစံမျိုးတော့ရိုက်တယ် Photoshop တို့အဲ့လိုမျိုးနော်InDesign တို့အဲ့လိုပုံစံမျိုးတွေစာရိုက်တယ်ရိုက်တဲ့အခါမှာ home ကိုတော့တယ် home ကိုတော့ပြီးရင်ဒီနေရာမှာတွေ့လားဗာလဲဒီသင်ခဲ့တာ drawing ကိုတော့မယ် drawing တွေ့လား drawing ကို home ကနေ drawing တော့ home ribbon tab ကနေ drawing တော့မယ် drawing နဲ့လိုက်တယ် drawing နဲ့လိုက်ပြီးတော့ဒီနေရာမှာကိုလိုချင်တဲ့ပုံစံအတိုင်းဆွဲပေးလိုက်မယ်နော်ဆွဲပြီးမှဒီနေရာမှာစာရိုက်မယ်ဒီတစ်ခါတင်ပေးမဲ့တင်ခင်းစာကဟိုဟာဒီတော့ဗာတင်ပေးမလဲဆိုတော့ဒီစာနဲ့ဖက်တက်ပြီးတော့ပေါ့နော် font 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 problem problem font problem ဒီကောင်လေးကို select ပေးမယ် select ပေးတယ် select ပေးပြီးတော့ control shift greater than နဲ့ပါလို့ရလဲကြီးမယ်ကြီးပြီးတော့ control e ကိုနှိပ်လိုက်လို့ရှိရင်ဘာဖြစ်တော့လဲအလေ center ရောက်တော့တယ်problem font problem ကဲဒုတိယဒါခေါင်းစဉ်ပေါ့နော်ကဲနောက်ထပ်ထည့်ရေးရှင်တယ်ခွေတို့လာပြီဟလာဒီမှာစာရေးမယ်နော်စာရေးလို့ရပြီနော်ကိုကြိုက်တဲ့စာလေးတွေရေးဖောင်းကဖုံးကိုတော့မယ်ဖောင်းကဗာလေရှိနေတယ်နော်စလုံးကြီး capital letter ဟုတ်လား capital letter ရှိမှ C A စလုံးကြီး C A P I D capital L E T T capital letter နော် capital letter နံပါတ်2ကဗာ small letter small L E T T E letter ရိုက်လို့မရဘူးလား small letter လေးရိုက်လို့ရတယ်နောက်ပြီးတော့ bold လို့တယ် bold B O L D bold လို့ရတယ် italic I T A L I C italic ဆိုတာတစ်စောင်းနော်နောက်ပြီးတော့ဗာလေလုပ်လို့ရလဲ U N D underline တောက်လို့ရတယ် underline နော် underline နဲ့တောက်လို့ရတယ်ဒါဆိုရင်ဒီ underline တောက်လို့ရတယ်နောက်ပြီးတော့ဒီမှာ superscript S U P R super S C R I P T superscript subscript S U B S C R I subscript underline italic bold small letter capital letter နော်ဒါလေးတွေ capital letter ဆိုတာအကုန်လုံးစာလုံးအကြီးတွေနဲ့ရိုက်တာပါနော်ဒါဆိုရင်ဒီနေရာမှာကိုကြီးတို့ဒီကောင်လေးတွေကိုဒီဘက်ကို capital letter subscript ဆိုတာဘာကိုခေါ်တယ်လဲဆိုတော့H2O ဆိုပါစို့နော် H2O နော် H2O နော် H2O ဒါဆိုရင်ပုံမှန်ဒီနေရာမှာဟိုလေဘာရှိ superscript ဆိုတာအပေါ်မှာတင်တာလေဗာလဲအဲ့ဒါ square လားအဲ့ဒါလေးတွေနော်အဲ့ဒါလေးကဘာဥမာဆိုတော့
one year to Joe, Nakayi, Joe, upon my square ten, and the line is about the line, and the line, and down, almost you and the line, and the lines are Mula, and the lines are only and the line loader, and the line loader, now and the only go. We are in my shalom yauna, shalom yaw, and our Pama Doshama, Pama Dosha without in Yama, Pama Dosha without Dabala, Super Supreme, Super Supreme. Okay, doesn't bala, Super Supreme. Subsequent Pongo Domina, Pound without any Yama. Pound dialogue, Pound dialogue, Bama, subsequent. Subscribe mà ok này là thằng ông mình xem đâu lá h2 cho and the line atelic của tôi atelic alliance atelic là design của nó salon design ok bo đó bo BOLD bold. Both are to control B. Not a small letter. S M A L small L E T T E small letter. Slap it. Yeah, fonts. Small caps. Hello. Small caps loaded, huh? Might as well do it. That's your line. Small letter, S M A L L small, small. Now small caps loaded coin, no? $, home, small caps, all caps here, elimination. Open a video, now open a door and that's all. And small cap look here, small cap. Small cap, small cap, all caps, okay, no? Do our point to do it. No? I don't go, caps is achieve it, no? Capital letter, or other home. They go small cap go S M A small C A. Come on, small caps, no? That's small camera look at that one. S M A. The new veggie lamp. The artisan veggie on them. S M A. Small C A. Small caps. Small cap or do all the G on small cap. Farm. Small caps. Small cap she man. All caps. All caps. Doesn't upon my decon lego slap it. But it look at the left, small cap, all caps. Now the strike through to that which I don't and strike through the outshot. Strike S STRIK strike and through THROU GH through. Strike through THROU GH through. Strike through the Yama Palma. Strike through. No? THROU GH strike through. The only thing like no? That's the animal strike through. Okay. That would change. Strike through to Rabolo Mules or Oma, you know, then Kuima, don't think. Don't cool say ya. Pound.
3သိန်းနော်အဲ့ဒါဥပမာ3သိန်းမဟုတ်တော့ဟိုက1သိန်း discount 1သိန်းနော်ခုစီရ1000သိန်း1သိန်းဒေါ်လာအဲ့ဒါကိုပြီးတော့ strike through နဲ့လုပ်ကြည့်အောင် strike through နော် phone ကိုတော့တယ် strike through နော်okay ဒါဆိုရင် strike through လုပ်လိုက်တာပါနော်ဒီမှာနော်ဘာညာဒါလေးကို strike through လုပ်မယ်ဆိုရင်ဒီကောင်လေးကိုstrike through နှိပ်လိုက်နော်နောက်ဒီကောင်လေးကို strike through လေးကိုဖြုတ်လိုက်ဥမာရော3သိန်းမဟုတ်တော့ဘူး1သိန်းတနေ့ကြီး1သိန်းနော်ပြီးရင်နောက်ထပ်တစ်ခုကဒီအောက်မှာတစ်ဆင့်ဒီကောင်လေးကိုတော့ရအောင်အဲ့မှာကြာတော့ strike through double DOU BL double STRIK strike through THROU GH double strike through ဆိုတာဘယ်လိုမျိုးလဲဆိုတော့3သိန်းကို double strike ရိုက်မယ် double strike through အဲ့ဒါကို1000 double strike through မှာဆိုတော့1သိန်းနော်ဒါဆိုရင် double strike through ရိုက်မယ်ပေါင်းကနေပြီးတော့ double strike okay ဒါ double strike ဆိုတာနှစ်ချောင်းပေါ်တယ်ဒီမှာနော်ဟိုနောက်ခံစားနောက်တော့မမြင်ဒီကောင်က double strike through ရတယ်နော်နောက် super script တို့ပါတော့ဒီပြီနော်ဒီမှာနော် super script ဆိုတာ sub script ဆိုတာအောက်ရှာတာ H2O တို့ပါတော့နော်super script ဆိုတာအပေါ်တင်နော်ဟုတ်လားဟုတ်တယ်ဒါမဲ့ Microsoft မှာကျတော့ automatic ပါပြီးသားဒီနေပါနော် Microsoft home team မှာကျတော့ရိုက်တယ်ကဲဒါဒီဖောင်းနဲ့ပတ်သက်ပြီးတော့နားလေပြီလားဖောင်းပြဿနာလေးတွေနော်ဖောင်းပြဿနာလေးတွေရှင်းတယ်ပြီလားဒါဖုန်းဆိုင်အကြီးသေးလုံးမယ်ဆိုရင်ဒီကနေလုပ်လို့ရနော်မရှိဟုတ်ပြီလားဒီမှာကြတော့ပါတယ် spacing လုပ်တယ် font ဒီနေရာမှာအဓိကတော့ဒါလေးတွေပဲနော် small caps ရယ် all caps ရယ်equalize character higher ဒီကောင်တော့အသုံးနေပါတယ် superscript sunscript double strike sprite အဲ့ဒါလေးတွေကအသုံးများရယ်နော်ပြန် okay နဲ့ဒါဆိုရင်ဖောင်းနဲ့ပတ်သက်တာကတော့လုံလောက်ပြီလားဒါဆိုရင်လုံလောက်ပြီနော်ကြီးသေးလုံးမယ်ဆိုရင်လည်းဒီမှာတစ်ခါတည်းတန်းပြီးတော့ဒီနေရာမှာလုပ်လို့ရတယ်သို့မဟုတ် control shift minus greater than color ထည့်မယ်ရော color ထည့်လိုက် font program font program ဖောင်းနဲ့ပတ်သက်တာသို့မဟုတ် font ပေါ့နော်ဒီမှာfont နော် font setting ပေါ့နော်ဖောင်းနဲ့ပတ်သက်နောက်ထပ်ဒီဘက်ကတွေကတော့နားလေတော့ရနော်ဒီအပေါ်မှာပါတယ်လောက်တာလဲအဲ့တော့ဒီကောင်ပြောင်းကျင်နေဆိုရင်ဒီကောင်ပြောင်းကျင်နေဟိုမှာဘူးလေးပြောင်းမယ်ဘူးလေးပြောင်းမယ်ရောနော်ဘူးလေးပြောင်းလို့ရတယ်ဒီနေရာမှာဘူးလေးပြောင်းလို့ရတယ်နောက်ထပ်ဒီနေရာပေါင်းအခြေတဲ့lower case ရဒီကောင်လေးနားလေတော့ရနော်အဲ့ဒါဒီတင်ခန်းတာဖောင်းတင်ခန်းတာဒီနေရာမှာပြလိုက်မယ်နော်